ပါလေကောင်းပြီအားလုံးမင်္ဂလာပါဒီကြောင်တော့လည်းလာပါမယ်နော်ဟမ်သွားပြီเนาะหนีตั๋วပြီเนาะมีป้ายหนีตั๋วပြီเนาะมีป้ายหนีตั๋วပြီနောက်ได้มิงลาบาพะยาอุเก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 มิงลาบาพะยากูขั่นให้มิงลาบากูขั่นတော့ကတက်တော့ဆယ်လီ။ဟာညီမတော့ညီမတော့ခိုင်တချမ်းခိုင်တချမ်းတက်တော့ဆယ်လီမခိုင်တချမ်းအားတော့အမေအမေကတာလာနေတာတဲ့အလဲအမေကတာလာနေတာတဲ့ပါဝေါကိုဘောလည်းပါလည်းလာအောင်ဟေးတို့ကြည့်လေလုပ်လိုက်ခါကြောတော့အာညို့ပဲအာမင်္ဂလာပါ။ဟုတ်ကဲ့။စေတမီကလည်းစေတမီကနောက်နေမင်္ဂလာပါဗျာ။ဥကေရေအလူလူကြွားကျင်နေတဲ့ဥကေ။ဘုန်းနိုင်နေမင်္ဂလာပါ။ဘာခံကြပါလို့လားမသိဘူးဒီတားကြည့်ကြတာ။တတော်ဆယ်လေးလေးတတော်ဆယ်လေးတော်ဆယ်လီမခိုင်တဲ့ကျန်ဟာဘောကပြောနေပြီသန္ဓနာအလံနှစ်ခုနဲ့တည်းဖွေးပြီးကိုတော့ကြွလာပြီးတဲ့ရှောင်ကြဖယ်ကြတာ